မစာပေလောကထဲမှာအာနာရှင်စနစ်ကိုခေတ်ဆက်ဆက်တော်လှန်ခဲ့ကြတဲ့စာပေပညာရှင်တွေအများပြားရှိခဲ့ပြီးအဲ့ဒီထဲမှာအမှုပညာနဲ့စာပေတိုင်းဝိုင်းကဘာကြီးမိုးလို့ချစ်ခင်လေးစားစွာခေါ်ကြတဲ့စာရေးဆရာမောင်မိုးသူလည်းတယောက်ပါဝင်ပါဘာလို့ကတင်အားရေးတုတ်တယ်ဆိုတာကတို့ရောတိုက်ကြည့်ဟိုဟိုကဘာမှယူဆကဂျန်နဲ့တူနည်းနည်းလေးတော့ကိုယ်ရင်ကိုယ်မှာပေါ့ဘာလို့ကတော်လှန်ရေးတုတ်ကြတာဟိုကစစ်စွဲအောင်ဘောတော့တော်လှန်ကြတာပေါ့နော်တော်လှန်ရတော့ဘဝတိတော်လှန်ရင်တမားတို့ကိုကိုခံယူပါတယ်တကယ်လည်းတော်လှန်ခဲ့တာပဲဒါမှမဟုတ်ထောင်နေအချင်းချင်းကြခဲ့တာပေါ့ဒါပေမဲ့တိဆောက်တဲ့ကာလကျတော့ကိုကိုကိုတိဆောက်ရေးကိစ္စမှာကိုကိုကိုလုတ်တက်ဖို့လို့ဘဝခံယူတာအဲ့လိုခံယူတာအဲ့တော့တချို့လူတွေနဲ့ဘဝတို့နဲ့မတူတဲ့အကြောင်းညာဘဝတို့ကတော်လှန်ရေးတမားဖြစ်တဲ့တော်လှန်ပြီးပြီငါတို့တို့ကပြီးပြီတော်လာပြီဒီစေချောပြုတ်ကြပြီဟုတ်လားအဲ့တော့တိဆောက်တဲ့ကာလကျတော့တိဆောက်ဖို့နားလေကြောင်းကျင်တဲ့သူသူကလိမ့်မယ်သူဘာတော့ခံယူတာပေါ့နော်အဲ့ဒီခါမှာဘာတော့ဒီတိဆောက်ရေးကာလမဟုတ် NLD စုရတက်တဲ့ခါမှာ NLD စုရတဲ့တဲ့တဲ့မှာပါမီးစီးကိစ္စမှာပါဝင်ခြင်းမရှိတော့နော်အဲဘာလို့ပါဝင်ခြင်းမရှိတော့ဘာလဲတိဆောက်ရေးကကျုပ်တို့ကလွတ်တက်ဘူးကျုပ်တို့တော်လာပြီကျုပ်တို့လုပ်ပြီးသွားပြီအမြင့်ရဲမောင်စိတ်မြင့်လို့ခေါ်တဲ့ဆရာမမိုးသူကိုဖခင်ဖြစ်သူသခင်ဘတုံမိခင်ဖြစ်သူဒေါ်မြမေတို့ကမန္တလေးမြို့မှာမွေးဖွားခဲ့ပြီးစာပေနဲ့နိုင်ငံရေးဘဝဖြတ်သန်းမှုကတော့တက္ကသိုလ်စတဲ့ချိန်အိမ်ဆောင်အစိုးရလက်ထက်မှာစတင်ခဲ့ပါတယ်မောင်မိုးသူဆိုတဲ့ကလောင်မီကိုတော့နိုင်ငံရေးလှုပ်ရှားမှုတွေကြောင့်ဗိုလ်ချုပ်နေဝင်အစိုးရရဲ့မတရားဖမ်းဆီးချုပ်နှောင်ခံရစဉ်အတွင်းချုပ်ခန်းထဲမှာပဲမွေးဖွားကင်ပွန်းတက်လိုက်တာပဲဖြစ်ပါတယ်ဘဝတက်သူတက်တဲ့56မှာပဲမနေ့တက်သူမှာကလောင်ရှင်တင်းဆိုတာစဖွဲ့ပါတယ်အဲ့တော့အမှန်တိုင်းကစင်မီတာအကြောင်းမှာရှေ့စဉ်တဲ့ကပဲဘဝမနေ့ရှိတဲ့စာနယ်ဇင်းမဂ္ဂဇင်းရင်းစာတွေထဲမှာမောင်တက်ဦးဆိုတဲ့ကလောင်နာမည်နဲ့ကြပြားလေးရေးနေပါပြီကြပြားရေးမောင်တက်ဦးကစင်မီတာအကြောင်းသားဘဝနဲ့ကြပြားလေးရေးပါတယ်ရေးတဲ့စင်ရင်တက်သူရောက်တဲ့ခါကျကိုကကြပြားယူဆိုတော့ကလောင်ရှင်တင်းဖွဲ့တဲ့ခါကျတော့ကလောင်ရှင်တင်းမှာပါတယ်ပါလာကြတဲ့ကမန္တိစမန္တိကလောက်ရှင်တင်းမှာဘွားတို့စပြီးတော့အမှုဆောင်အဖွဲ့ဖြစ်နေပါလာပါအဲ့တော့စာပေလောကကိုလောက်ရှင်တင်းဖြစ်နေရောက်တယ်လို့ပြောမှာပေါ့နော်မန္တိတက်တို့မှာအကြောင်းသားအကြောင်းသားညီရွေးတက်ဦးမှာအထွေထွေအတွင်းရမှုဖြစ်နေတာဝန်ထမ်းဆောင်ပါပါတယ်အဲ့တော့ဘွားရဲ့စာပေလောကရဲ့ပထမဆုံးအဒီတာလုပ်ခုတာကတော့တက်တို့နှစ်လက်မဂ္ဂဇင်းမှာပဲတက်တို့နှစ်လက်မဂ္ဂဇင်းမှာအဒီတာလုပ်ခုတယ်လုပ်ခုလိုက်ပြန်တက်တို့နှစ်လက်မဂ္ဂဇင်းမှာမောင်တဲဦးဆိုတဲ့ကလောင်နာမည်နဲ့ညာဆိုတဲ့ဝတ္ထုရေးပါပါရေးပါတယ်အဲညာဆိုတဲ့ဝတ္ထုကနောင်တော့အခါမှာတုံးကျင်တဲ့ဘုရားပြတ်ထုတ်ပါတယ်58ကျတော့ကျောင်းဘုရားတမက်ကရွေးကောက်ပွဲလုပ်တော့ရွေးကောက်ပွဲဘုရားတို့ကနိုင်တယ်နိုင်တဲ့အခါမှာတက္ကတာမှာဥက္ကဋ္ဌဥတာလအတူရင်းမှကုတာမျိုးဘဘကဒုတိယဥက္ကဋ္ဌဖြစ်နေကလောင်ရှိအော်မတက္ကတာဘဝနေတဲ့သူကျောင်းသားတမက်ကမှအမှုဆောင်ဖြစ်နေရွေးကောက်မှာအဘွားတို့အမှုဆောင်ဖြစ်တဲ့ရွေးကောက်တဲ့အချိန်မှာပဲအကြောင်းတိုက်ဆိုင်စွာနဲ့ဥနုကဥနေဝင်းကိုဗုဒ္ဓနေဝင်းကိုသူကအိမ်ဆောင်အစိုးရဖြစ်နေတော့အာနာတွဲပြပါတယ်တနည်းအာနာတွဲပြပါတယ်ဒါကလွယ်ပြမှာဆိုတော့ဘဝတော့အဲ့လိုအာနာတွဲပြတို့မရဘူးပါညာဆိုတော့ဘဝတော့တမက်ကရတယ်ဆိုကန့်ဝကြတာလို့ဆန္ဒပြတာလို့လုပ်ကြတာပေါ့လေလုပ်ကြတော့ဥနေဝင်းကလည်းတက်တက်ချင်းသူလည်းတက်ကောကြဘဝတော့အကုန်လုံးဆွဲစီတာပေါ့လေမရန်ကုန်ရောက်တဲ့အခါမှာစာပေလောကမှာအမှုပညာလောကမှာဖေကစင်းလောကမှာမောင်မိုးသူဆိုတဲ့နာမည်နဲ့ဝိထုတွေဆောင်းပါးတွေဆောင်းကြပြားတွေအများကြီးနေပြီပေါ့နော်ဒါသူလက်အောင်မြင်တဲ့သူခေါ်ရမှာပေါ့နော်အောင်မြင်တယ်ပေါ့နော်ဒါပေမဲ့ဘုရားစာပေလောကမှာကျတော့ဘုရားဖေကစင်းတွေအကုန်လုံးသာရေးဖြစ်တာဘုရားတို့ကစာပေလုတာတဲ့မှာမပါကြဘူးဘုရားတို့ကအထက်မှာနေဇာယျချာတင်တာပါခဲ့တာပေါ့နော်ရန်ကုန်စာပေဒုတာတွေဖွဲ့တဲ့ကကြတော့တို့ကတော့အဲ့ဒီအစိုးရလုပ်တဲ့အဖွဲ့အစည်းဖြစ်တဲ့လို့တော့မပါကြဘူး။ပါကြီးမိုးဟာစာပေလောကမှာကလောင်သွားထက်ခဲ့တယ်လို့ရုပ်ရှင်လောကထဲဝင်ရောက်လာတဲ့အချိန်မှာလည်းအောင်မြင်တဲ့ဇန်ညွန်းရေးဆရာဒါရိုက်တာတယောက်လည်းဖြစ်လာခဲ့ပါတယ်။သူနေတော့မယ်ရုပ်ရှင်လောကမှာတက်တူကူကူလေးကိုအကြောင်းပြုပြီးတော့အဲဒီဝပမှာဆိုတဲ့ဇာကောရရင်နဲ့ရန်ကုန်ရုပ်ရှင်လောကကောရုပ်ရှင်လောကမှာလည်းဟိုကဒီဝပမှာဇာကားနဲ့စပြီးတော့ဒီဝပမှာနဲ့ရန်ကုန်သားနဲ့မန္တလေးသူဆိုတော့ဘဝရဲ့ပထမဆုံးဇာညွန်းနှစ်ပုတ်ပါပဲအဲ့နှစ်ပုတ်လေရုပ်ရှင်လောကလည်းဟိုက
အောင်မြင်တဲ့ဇာညွှန်းရေးဆရာတယောက်ဖြစ်လာတာပေါ့အဲ့တော့ရုပ်ရှင်လောကနဲ့ဇာတိလောကရဲ့အောင်မြင်မှုဟာတစ်ထပ်တည်းလောက်ကြပါတယ်ရေဘက်ပုံမှာဇာကဗမာပြည်မှာအရန်ကိုပဲအောင်မြင်တဲ့ဇာကပေါ့နော်အောင်မြင်တဲ့ဇာကဆိုတော့ဘာလို့လဲငယ်ရွယ်နဲ့နာမည်ကြီးသွားတာပေါ့နော်အဲ့တော့အောင်မြင်သွားတာပေါ့အဲ့တော့အဲ့ဒါကြောင့်အောင်မြင်လို့လဲအဲ့ဒီချိန်မှာရုပ်ရှင်ကောင်းစီမှာဘောကအမှုဆောင်ဖြစ်နေတော့ရုပ်ရှင်ဆွဲစီမှာလဲပြန်ပါလာပေါ့အာနာရှင်စနစ်ကိုတော်လန်ပုံကံမှုနဲ့ထောင်ကြခဲ့ပြီးထောင်ထဲကထွက်လာတဲ့အချိန်မှာအသက်အရွယ်ရနေပြီဖြစ်တဲ့ဗာဇီမိုဟာအမှုပညာနဲ့ပတ်သက်ရင်စပေးရုပ်ရှင်တို့တာမကပဲဗာဇီဆွဲခြင်းကိုလည်းလှုပ်ဆောင်ခဲ့ပါတယ်ထောင်ကြတော့မှာထောင်အလွတ်တယ်ပေါ့ထောင်အလွတ်တဲ့ခါကျတော့မနေ့ရောက်တဲ့ခါကျတော့ဟိုတင်ပတော့ဆိုစောကူမျိုးခင်ဆိုတာမနေ့ကဗာဇီဆရာပါပဲကူမျိုးခင်တော့ကြားဘူးလားမသိဘူးအဲကူမျိုးခင်အိမ်မှာဘာဘာတဲတယ်အိတ်တယ်အဲ့တော့မျိုးခင်ကအဲ့တော့သူကစားတောက်ဆိုင်နဲ့ဖွင့်ထားတာပဲစားတောက်ဆိုင်နဲ့ဖွင့်ထားတဲ့ခါကျတော့သူကပကြီးကားတွေရေးရေးကားတွေရေးတဲ့ခါကျတော့ငါကွာလို့ပကြီးရေးချင်လိုက်တာလို့ဆိုတော့ခါကျတော့အာရေးဖို့တဲ့ဒီမှာသူကသမင်းနဲ့ကြွေးထားတယ်ကွာအာပကြီးကင်ပတ်စီရောစီရီရောဆိုတော့အကုန်ချပေးထားတယ်ကွာဟိုကအဲ့ဒီမှာပကြီးကားနှစ်ချက်ရေးပြပါတယ်တကားကတော့ဘောကထောင်းဝင်နေကနေပြီးတော့ဘောကနေခဲ့တဲ့အခန်းလေးကိုအထူးဆိုတော့အထူးတိုက်အခန်းလေးကိုဘောကရေးပါနောက်တစ်ခုကတော့ဘောကရဲ့အမျိုးသမီးအဲ့တော့ဆုံးသွားပြီဘောကအမျိုးသမီးပုံပြပါအာနာရှင်စနစ်ကိုတနိုင်ငံလုံးတိုက်တာနဲ့တော်လန်ခဲ့ကြတဲ့ရှစ်လေးလုံးရေးတော်ပုံကြီးမှလည်းဖိနှိပ်ထုတ်ဆက်မှုကိုမကြိုက်တဲ့ဗာဂျီမိုဟာစာပေနဲ့အမှုပညာရှင်အဖွဲ့ကနေတဆင့်တော်လန်ခဲ့ပါတယ်အဲဒီအနေတစင်ဒေါန်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်စတင်ဖွဲ့စည်းခဲ့တဲ့တပ်သိပညာရှင်များအဖွဲ့ကနေဆက်လက်လှုပ်ရှားရင်းနိုင်ငံရေးလှုပ်ရှားမှုနဲ့အကြိမ်ကြိမ်ထောင်ချခဲ့ရတယ်လို့စာရေးကွင်းမှာပိတ်ပင်ခံခဲ့ရပါတယ်ဘုရားရဲ့နိုင်ငံရေးခံယူရတာဟိုဖိနှိပ်ချုပ်ချယ်မှုမကြိုက်တာပါပဲဒါပါပဲဖိနှိပ်ချုပ်ချယ်မှုမကြိုက်တာပါပဲဘဝတို့စာပေစီပေါ်လာတာတို့ဘာလို့စာရည်အဖြစ်ဘဝတို့ကအဲ့လိုဖိနှိပ်ချုပ်ချယ်မှုတွေဖြစ်လာတဲ့ခါကျတော့နော်ဘောကစာရေးစာရေးတဲ့အခါမှာလဲအဲ88ကျတော့88ကျတော့ဘောကတို့ဥဝင်တင်တို့ကလမ်းပေါ်ထွက်ကြတာပေါ့လေစာပေရင်နဲ့အမှုပညာရှင်ဖွဲ့ဆိုတော့ဘောကတို့လမ်းပေါ်ထွက်ကြတာပေါ့လမ်းပေါ်ထွက်တဲ့ခါကျတော့ဘောကတို့ကအဲ့ဒီမှာဘောကတို့လမ်းပေါ်ထွက်ရင်နဲ့ဒေါ်စန်းစုကြည်နဲ့စာတွေ့ကြတာပေါ့လေစာတွေ့ရဘောကဒေါ်စန်းစုကလည်းလမ်းပေါ်ထွက်ပါလေဒေါ်စန်းစုကြည်ပထမဆုံးဟောပြောရတာဟိုမှာစီယုန်ကြီးမှာဟောပြောတာလည်းသူဘေးနားမှာရက်နေတယ်သူကဘောင်းတော်ကဖြစ်ပါတယ်ဘဘတို့ခေါ်တယ်ဘဘတို့ရေတိုက်ကီဘောဖာပဲတော်စုလည်းခေါ်တာပါတော့တခါရွှေသူဖရာနောက်ဖို့ဆိုတာဘဘတို့ဇာယိရှေကလူပညာသင်ဟန်နေပြီးတော့ထုတ်ပြီးတဲ့စင်မှာတော်စုစာဟောတာပါပဲနောက်တော်စုဟောပြီးတဲ့နောက်ကကျတော့တော်စုကနိုင်ငံရေးတဲ့ရောက်လာပုံကလည်းပြောရမပြောလို့လည်းမဖြစ်ဘူးเนาะနည်းနည်းတော့ပြောရမှာပါဘဝရူဒေါ်စုနဲ့တအားကြီးရင်နှီးနေကြပြီဘဝရဲ့ဥဝင်တင်ရဲ့ဥတော်ကရဲ့ဒေါ်စုရဲ့တအားကြီးရင်နှီးရူဘဝတို့ကအဲဘဝလောက်ကြတာပေါ့လေသူ့ကိုဘဝရွှေတော်နောက်ဖို့တို့ဘဝတို့သူ့ကိုပွဲထုတ်တာပေါ့လို့လောက်တာပေါ့အဲ့တော့သူအဲ့လိုရင်နှီးနေတဲ့ဂျားတွေကလည်းတနေ့ကြတဲ့အခါကျတော့ဒေါ်စုကဘဝရှင်ကိုဖုံးစေတယ်ဆရာနဲ့ဟိုဆရာဝန်တွေကိုခေါ်ခဲ့ပါဆိုတော့ဆရာဝန်တွေကိုခေါ်တော့ဘဝသူ့အိမ်သွားတော့ပေါ့သွားတဲ့အခါကျားလေကျမတို့ရဲ့နေ့ကဆွေးနွေးကြတယ်တဲ့ဥဂါရီယံဥစိန်ဝဲအိမ်မှာတဲ့ဥအောင်ကြီးရဲ့ဥတင်ဥရဲ့သူရဲ့သုံးပေါင်းဆွေးနွေးကြတယ်ဆွေးနွေးကြပြီးတော့သူတို့ဘွားချုပ်တခုတည်ထောင်ကြရအောင်လို့ဆွေးနွေးပါတယ်တဲ့ဟောတော့ဆွေးနွေးပေါ်တယ်ဆွေးနွေးခင်ဗျားနိုင်ငံရေးတော့လုပ်ပေါ်ခေါ်တယ်တဘာလို့အဲ့လောက်ပါပဲအဲ့တော့ပုတ်ဖူးတဲ့တယောက်တယောက်မှလူ12ယောက်စီထဲရမှာတဲ့ဥတင်ဥက12ယောက်ပေါ့ဥအောင်ကြီးက12ယောက်ပေါ့တော်စုက72ယောက်ပေါ့တဲ့ဆိုလဲတဲ့ဘောလို့အဲ့တော့တော်စုကပုံမှန်ကျမဆရာတို့နဲ့တွေ့ပါလေဟာကျွန်တော်တို့နိုင်ငံရေးမလုပ်တတ်ဘူးလို့ဘွားတို့ပြောပါလေမဟုတ်ဘူးမရဘူးဘွားတို့အရေးကြီးမှာလုပ်ကြတဲ့ဘွားတို့ဒီနေသူကစာဖွဲ့မှာဆိုတော့အဲ့ဒီမှာဘွားတို့ကဘွားတို့တော့ဘုံလုံးကအဲ့ဒီကစာရေးဆရာ9ယောက်ပဲနော်စာမောင်တော်ကရဲ့ဥဝင်တေရဲ့အဲဥမောင်စုဇန်ပေါ့နော်မောင်ချန်အေးရဲ့အောင်ချာရဲ့ဘဘရဲ့ကိုဝင်းခက်ကဒါဆိုင်ဆရာ9ယောက်ပေါ့နော်ရှေ့နေက4ယောက်ပေါ့ရှေ့နေကဥထွန်းတင်ရဲ့မင်းမြင့်ခင်ရဲ့ဥကိုယူရဲ့ကုတင်ရွှေရဲ့တို့ရှေ့နေက4ယောက်
နော်ဆရာဝန်က2ယောက်ကကိုတင်မျိုးဝင်ရဲ့တက်မင်းရဲ့ဆရာဝန်တယောက်အဲ့ဒီသူတွေနဲ့တော့အောက်ဆန်းစုကြီးကတတ်သိပညာရှင်များဆိုသူ့အဖွဲ့ဆိုတော့ဘွားတို့အဖွဲ့နဲ့ဖွဲ့တာပေါ့အဲ့ဒါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစပြီးတော့ဖွဲ့တာဘွားတို့ကဒေါ်စုအဖွဲ့အားတွေဘွားတို့ပါပါတယ်ဖွဲ့ပြီးတော့ပါတယ်ဘွားဖွဲ့ခြင်းမဲ့တိတ်မကြားခင်မှာပဲကွဲပြီးတော့ဥအောင်ကြီးကခွဲထွက်သွားတယ်အဲ့ဒီမှာဥတည်မှုနဲ့ဒေါ်စုနဲ့နှစ်ဖွဲ့ပဲကျန်ရှိပဲကျန်ရှိခဲ့ပြီးတော့ဘွားတို့ NLD ဖြစ်မှာပေါ့နော် NLD ဖြစ်မှာ NLD 88ကနေ89လောက်မှာပဲတင်တယ်နော်ယူအာမှာအဇာနီနေမှာစပြီးတော့ဖန်ကားရတာပဲဘွားတို့ဖန်ပြီးတော့ဘွားတို့ထောင်းနေထက်တယ်တို့ဘွားတို့ထောင်းနေရောက်သွားတော့ဗောလေပထမ3နှစ်ခေါ်မှာပေါ့နော်မလုံးဆိုရှင်ဘွားတို့89မှာကြာပြီးတော့92မှာပြန်တော့ပါတယ်92မှာတော့92မှာဘွားတို့တော့ဆူအောင်လုပ်တည်ဘူးဆူဆိုအကြောက်92ဘွားတို့92ကျတော့ဘွားတို့ကအဲ့အချိန်မှာ88ကိုလိုရတဲ့အတွက်ဘွားတို့ကအစိုးရဘွားတို့ကိုစာရေးခွင့်ရောပါအောင်နာမည်သုံးခွင့်အကုန်ပိတ်လိုက်တဲ့အတွက်ဘွားတို့ကမောင်မိုးသူဆိုရယ်ကြောက်နာမည်ကပျောက်သွားတာပေါ့နော်မရှိတော့ဘူးပေါ့ရေးလို့မရ92ကနေပြီးအဲ89ရက်92မှာဘွားတို့လွတ်ပါတယ်ပြန်လို့ဆိုအဲ့တော့စာရေးခွင့်မရပါဘူးမရဘူး96ကျတော့တခါပြန်ပြီးတော့ဒုတိယအချိန်ပြန်ဖန်ခံရပါတယ်96မှာထပ်ဖန်ခံရပြီးတော့2000ကျမှဘွားလွတ်ပါတယ်2000လွတ်တဲ့အခါကျတော့ဘာဘာကိုသူတို့စူရကဘာဘာကိုသူတို့ကပြောတယ်ပေါ့လေသူစလွတ်တော့မနေအခါနာနဲ့လွတ်တာဘာလို့ကလည်းအိမ်လာခေါ်သွားတာပေါ့လေတို့ခါနေကြဗီဒီယိုရရိုက်လို့အခါနာနဲ့ပေါ့လေအဲ့ခါတခုပဲဘာအကူညီပေးရမလဲပေါ့လွတ်လာလို့ရှိရင်ပေါ့ဘာသူသမီးဆုံးလို့လွတ်တာလေဘာသူကဘာထောင်းနေမှရှိအောင်ဆုံးတာအောင်လွတ်တော့သူတို့ကဘာအကူညီပေးရမလဲဆိုတော့အကျွန်တော်စာရေးခွင့်မရှိဘူးဖြစ်သွားရင်စာရေးခွင့်လုပ်ဖို့စီစဉ်ပြီးပါဆိုတော့ရစာရေးခွင့်ရပါတယ်ဆိုတော့ဘောက2000မှာစာရေးခွင့်ပြန်ရပါတယ်လက်ရှိမှာတော့နိုင်ငံရေးဖြတ်သန်းမှုနဲ့ပတ်သက်ပြီးလူငယ်တွေကိုလက်စင်ကန်းစင်နဲ့စေတနာတွေကိုပွေပိုက်ထားတဲ့အမှန်တရားဘတ်တော်သားစာပေပညာရှင်တဦးဖြစ်ဘဝကိုဖြတ်သန်းလို့နေပါတယ်အဲ့ဒီခါနိုင်ငံရေးနဲ့ပတ်သက်တဲ့သဘောထားမှာနဲ့ပတ်သက်ပြီးတော့ဘာကလေးလူငယ်တွေကိုပြောကျင်တဲ့ဟာတခုရှိတယ်။ဘာလို့ဆိုရှင်အရေးကြီးတာနိုင်ငံရေးလို့ဖို့အရေးကြီးဆုံးအရေးချင်းနှစ်ခုလိုအပ်ပါတယ်။တစ်ကစိတ်ထားဖြူစင်မှုလိုအပ်တယ်။နှစ်ကဖြောက်မှတ်ဖို့လိုပါတယ်။ဖြူစင်ခြင်းနဲ့ဖြောက်မှတ်ခြင်းအခြေခံမရှိဘဲနဲ့နိုင်ငံရေးလုပ်စေခြင်းမလုပ်စေချင်ပါဘူး။ဒီအခြေခံနှစ်ခုကိုစိုးစဲပြီးယုံကြည်လို့ရှင်နိုင်ငံရေးလုပ်ပါ။အမြဲတမ်းကြီးတဲ့အရေးချင်းပါအဲ့ဖြူစင်ခြင်းနဲ့ဖြောက်မှတ်ခြင်းရှိတဲ့ပုဂ္ဂိုလ်များသာလျှင်နိုင်ငံရေးအရာကထင်ရှားပြီးတော့အောင်မြင်တာဘာတူဟုတ်ပါတွေ့ရပါတယ်အဲ့တော့ကလိန်ကကြစ်ဆိုရင်လည်းအောင်မြင်နိုင်ပါဘူးဟာစိတ်ထားမဖြူရင်လည်းမအောင်မြင်ပါဘူးအဲနောက်တစ်ခုကမဖြောက်မှတ်တဲ့လူများလည်းမအောင်မြင်ပါဘူးဖြူစင်တာနဲ့ဖြောက်မှတ်တာနဲ့သာလျှင်နိုင်ငံရေးတော့ကမှအောင်မြင်တာပါ